အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ New Balovia ဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတို့ကိုအကြောင်းအရာနှစ်ခုနဲ့ပတ်သက်ပြီးဖော်ပြပေးသွားမှာပဲဖြစ်ပါလိမ့်ဗျာပထမတစ်ခုကတော့ PUBG Mobile ဘက်ကနေဒီနေ့ 90% discount ဆိုပြီးမှ event တစ်ခုထွက်ရှိထားတာရှိပါတယ်ဒီ event ကနေကြည့်မယ်ဆိုရင် 90% discount နဲ့ပေါ့ဗျာတော်တော်လေးကိုလာတဲ့ outfit ကိုတကယ်ကျွန်တော်ဝယ်လို့ရတာပဲဖြစ်ပါလိမ့်ဗျာနောက်တစ်ခုကတော့ Golden Moon Canon event နဲ့ပတ်သက်ပြီးမှလည်းကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာပဲဖြစ်ပါလိမ့်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးချိန်ပို့တိုက်တွန်းလိုပါတယ်ဗျာခဲ့ဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ okay ဒါဆိုကျွန်တော်ပထမဦးဆုံးအနေနဲ့ 90% discount event ကစပြောရအောင်ဗျာတကယ်ကျွန်တော်အနေနဲ့ shop ထဲဝင်လိုက်ပါအဲ့ဒါပြီးတော့ဒုတိယတစ်ဆင့်နဲ့တွားလိုက်ပါဒီမှာကြည့်မယ်ဆိုရင် 90% discount event ကိုတွေးမိရမှာပဲဖြစ်ပါလိမ့်ဗျာဒီ outfit ကိုကြည့်မယ်ဆိုရင်တကယ်ကျွန်တော် 90% discount နဲ့ဝယ်လို့ရတာပဲဖြစ်ပါလိမ့်ဗျာပုံမှန်ဆိုရင်တော့ UC 900ကျသင့်မှာဖြစ်ပါတယ်90%တော့ discount ဆိုတော့90 UC နဲ့ပေါ့ဗျာတကယ်ကျွန်တော်ဒီရဲ့ outfit ကိုလုံးဝချောအပိုင်ဝယ်လို့ရတာပဲဖြစ်ပါတယ်ဗျာကြည့်ကြည့်ပါချော outfit ကတော့ကျွန်တော်ဟာတော့နှစ်သက်တာပဲဖြစ်ပါတယ်ဗျာ90 UC နဲ့ချောတန်တယ်လို့ပြောလို့ရပါတယ်ကျွန်တော်အမြင်ရပေါ့ဗျာတကယ်ကျွန်တော်အနေနဲ့လည်း90 UC နဲ့ဒီ outfit ကိုဘယ်လိုမြင်လဲပေါ့ဗျာ comment မှာဖော်ပြပေးတော့ဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာဒီမှာကျွန်တော်တကယ်ကျွန်တော်လက်တွေ့လဲချောဝယ်ပြသွားမှာပဲဖြစ်ပါတယ်ဗျာဒီမှာတစ်ချက်လောက်နှိပ်လိုက်ပါမယ်အဲ့ဒါပြီးတော့ချော purchase ဆိုတာလုပ်လိုက်ပါမယ်ဗျာဒီမှာကြည့်မယ်ဆိုရင်တော့ဒီရဲ့ outfit ကိုကျွန်တော်ဒီမှာ90% discount ပေါ့ဗျာ UC 90နဲ့ချောအပိုင်ရရှိသွားပြီပဲဖြစ်ပါတယ်ဗျာကြည့်ကြည့်ပါသူကနဲ့သူတို့ပေါ့ဗျာ90 UC နဲ့ချောတန်တယ်လို့ကျွန်တော်ပြောလို့ရပါတယ်ဗျာကျွန်တော်အမြင်ရပြောတာဖြစ်ပါတယ်ဒါဆိုရင်တကယ်ကျွန်တော်ဒီ event နဲ့ပတ်သက်ပြီးမှတော့ကျွန်တော်နားလေသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာနောက်တစ်ခုကတော့ကျွန်တော် PUBG Mobile ဘက်ကနေဒီရဲ့ Golden Moon Canon ဆိုပြီးမှ event တစ်ခုထွက်ရှိထားတာရှိပါတယ်ဗျာဒီမှာတကယ်ကျွန်တော်နဲ့နှိပ်လိုက်ပါ Golden Moon Canon ဆိုပြီးမှတွေ့မိဟမှာပဲဖြစ်ပါတယ်ဗျာဒီ event မှာတကယ်ကျွန်တော်ဘာလို့ရမလဲဆိုတော့အဓိကတော့ပေါ့ဗျာဒီမှာကြည့်မယ်ဆိုရင် mini game ကျွန်တော်ဆော့ရမှာပဲဖြစ်ပါတယ်ဗျာ game ဆော့မှာတကယ်ကျွန်တော်ဒီရဲ့ redemption point တွေကျွန်တော်ယူရမှာပဲဖြစ်ပါတယ်ဗျာဒီကကျွန်တော် mini game ဆော့ဖို့ဆိုရင်ပေါ့ဗျာတကယ်ကျွန်တော်ဒီမှာဒီရဲ့ coin တွေရှိရမှာပဲဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင်အများနဲ့ပေါ့ဗျာ daily mission တွေသူကဖော်ပြပြီးမှဖြစ်ပါတယ်ပထမတစ်ချက်ကတကယ်ကျွန်တော် mission တွေဆော့ပြီးမှပေါ့ဗျာအများနဲ့ကျွန်တော် mission တွေဆော့ရမှာ daily mission တွေဆော့ရမှာဒီရဲ့ coin တွေကျွန်တော်ယူရမှာပဲဖြစ်ပါတယ်ဗျာပထမတစ်ခုကတော့ကျွန်တော် login ဝင်လိုက်တာဒီရဲ့ coin ကိုရရှိသွားပြီဖြစ်ပါတယ်နောက်တစ်ခုက game နဲ့မှာပေါ့ဗျာ classic mode မှာပြောတာဖြစ်ပါတယ် classic mode မှာကျွန်တော် minute 30ကျွန်တော်ရှင်းတန်နေဆိုရင်တော့ coin တစ်ခုရရှိမှဖြစ်ပါတယ်နောက်တစ်ခုက classic mode ကျွန်တော်နှစ်ပွဲဆော့ရဲဆိုရင်လဲဒီကနေကြည့်မယ်ဆိုရင် coin တစ်ခုရရှိမှဖြစ်ပါတယ်နောက်တစ်ခုကတကယ်ကျွန်တော်တို့နေ meter 1000ကျော် travel လုပ်တယ်ဆိုရင်ဒီကနေ coin တစ်ခုရရှိမှဖြစ်ပါတယ်နောက်တစ်ခုက classic mode မှာကျွန်တော်ရန်သူ၄ယောက်ကိုတက်ရမှာဖြစ်ပါတယ်ဒီကနေကြည့်မယ်ဆိုရင်ကျွန်တော် coin တစ်ခုရရှိမှပဲဖြစ်ပါတယ်ဗျာဒီရဲ့ coin တွေတကယ်ကျွန်တော် mission ဆော့ပြီးမှယူရမှာပဲဖြစ်ပါတယ်ဗျာအဲ့ဒါပြီးတော့ဒီမှာကြည့်မယ်ဆိုရင် start ဆိုပြီးမှဖော်ပြပေးထားရှိပါတယ်ဒီရဲ့ start ကိုနှိပ်လိုက်ပါဗျာဒီမှာကြည့်မယ်ဆိုရင် mini game လို့ပုံစံတွေးမြင်ရမှာဖြစ်ပါတယ် game ဆိုရမှာပဲဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင်ဒါ chain တွေရာဖြစ်ပါတယ်အောက်က cannon ကိုတွေးမြင်ရမှာဖြစ်ပါတယ်ဒီကောင်လေးလာပြီးဆိုရင်တကယ်ကျွန်တော်ဒီကောင်ကိုထိအောင်ကျော်ပြည့်ရမှာပဲဖြစ်ပါတယ်ဗျာ okay အဲ့လိုပြည့်လိုက်တယ်ဆိုဒီကောင်ကိုမထိပါဘူးဒီမှာကြည့်မယ်ဆိုရင်နှလုံးတော်ကျော်ရှုံးသွားပြီပဲဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင် fire ဆိုတဲ့ cloak ကိုကျွန်တော်နှိပ်ရမှာပဲဖြစ်ပါတယ်ဗျာ okay တကယ်ကျွန်တော်အားလုံးပဲမြင်တဲ့အတိုင်းအဲ့လိုပုံစံပေါ့ဗျာဘယ်ညာကျော်ရွှေ့ပြီးမှကျွန်တော်ပြည့်လို့ရတာဖြစ်ပါတယ် okay ကျွန်တော်ဒီလိုပြည့်လိုက်မယ်ဆိုရင် okay အဲ့လိုကိုယ်ရသွားပြီပဲဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင်အချိန်တော့ဘယ်လောက်ပေးမလဲတော့မသိပါဘူးအပေါ်မှာကြည့်မယ်ဆိုရင်36စက္ကန့်ကျန်သေးတာဖြစ်ပါတယ်ငွေချင်းနေအားလုံးဝင်းမြင်တဲ့အတိုင်းပဲဒီလိုပုံစံကျွန်တော်ပြည့်သွားရမှာပဲဖြစ်ပါတယ်ဗျာ okay ဒီမှာကြည့်မယ်ဆိုရင်အချိန်လဲကျွန်တော်ပြည့်သွားပြီပဲဖြစ်ပါတယ်ဗျာကျွန်တော် confirm ဆိုတာနှိပ်လိုက်ပါမယ်ဗျာဒီကနေ့ကြည့်မယ်ဆိုရင်အပေါ်မှာကျွန်တော်စီမှာပေါ့ဗျာဒီကကျွန်တော် point ပေါ့ဗျာ30ရရှိသွားပြီပဲဖြစ်ပါတယ်ဗျာအပေါ်မှာကြည့်မယ်ဆိုရင်ကျွန်တော် event shop ဆိုပြီးမှဖော်ပြပေးထားရှိပါတယ်တကယ်ကျွန်တော် air point နဲ့ပေါ့ဗျာသူဖော်ပြပေးထား item တွေကျွန်တော် redeem လုပ်လို့ရတာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်ဒီက point 1000ပြည့်တယ်ဆိုရင်ဒီက uzi skin ကိုပေါ့ဗျာဒီတကယ်ကျွန်တော်ရဲ့ time limit ရရှိမှာပဲဖြစ်ပါတယ်ဗျာအပိုင်ရရှိမှာမဟုတ်ပါဘူးဘယ်နည်းရအတွက်ရရှိမှာဆို30ရက်အတွက်ရရှိမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုဒီက outfit ကိုကြည့်မယ်ဆိုရင်ရက်30အတွက်ရရှိမှာဖြစ်ပါတယ်အဲ့လိုပုံစံပေါ့ဗျာတကယ်ကျွန်တော်အကြိုက်တဲ့ item တွေကနေ redeem လုပ်လို့ရတာပဲဖြစ်ပါတယ်ဗျာအပိုင်ရရှိတဲ့ကျော် item တော့မရှိပါဘူးဗျာဒီကကျော် latest skin ကိုကြည့်မယ်ဆိုရင်လပါတဲ့ time နဲ့ time limit ပေါ့ရက်30အတွက်တကယ်ကျွန်တော် redeem လုပ်လို့ရတာပဲဖြစ်ပါတယ်ဗျာအောက်မှာကြည့်မယ်ဆိုတော့ AG တို့ BP တို့ scrap တွေပါလေရှိတာပဲဖြစ်ပါတယ်နောက်တစ်ခါ popularity တွေပါလေတကယ်ကျွန်တော်တွေးမြင်ရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့တကယ်ကျွန်တော်နေဒီက Canon လဲကျော် upgrade လုပ်လို့ရတာပဲဖြစ်ပါတယ်ဗျာသူရဲ့ speed ကိုလည်းတကယ်ကျွန်တော် upgrade လုပ်လို့ရတာဖြစ်ပါတယ်ဒီမှာကျွန်တော် background ကျော် upgrade လုပ်ချင်တကယ်ကျွန်တော် block point 3ရမှာလဲဆိုလိုက်သူကဖော်ပြပေးထားတာရှိပါတယ်ဗျာအဲ့လိုပုံစံပေါ့ဗျာဒီ event ကကျော်အလုပ်လုပ်တာပဲဖြစ်ပါတယ်ဗျာဒါဆိုတကယ်ကျအားလုံးအနေနဲ့ပေါ့ဗျာဒီက Golden Moon Canon event နဲ့ပတ်သက်ပြီးမှလဲကျော်တော်လေးကိုနားလဲသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ကျအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လဲကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ကျအားလုံးနဲ့ကျွန်တော်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ